surely not on his return. It's, well, who knows? He plays it in. Bellerin has an instant impact. Willett says, gracias. လွန်ခဲ့တဲ့အပတ်ကအာဆင်နယ်အသင်းဟာမန်ချက်စတာစီးတီးအသင်းရဲ့လက်ထောက်နီးပြအာဒီဒါကိုသူတို့အသင်းရဲ့နီးပြအဖြစ်ခေါ်ယူခန့်အပ်နိုင်ခဲ့ပါတယ်။သူ့အရင်နီးပြဦးနိုင်အမ်ရီရဲ့ဆက်ရှင်လာတာအာဆင်နယ်နီးပြဘဝကတော့အချိန်မလဖြစ်ခဲ့ပြီးအာဆင်နယ်ပရိသတ်တွေရဲ့အားပေးမှုကိုရယူနိုင်တာမရှိခဲ့တာဖြစ်ပါတယ်။နီးပြကြီးအာဆင်ဝင်းကတစ်ချိန်ကတိဆောက်ခဲ့တဲ့ဆွဲမဖွဲကစားပုံကိုပြန်လည်ရရှိအောင်အမ်ရီအနေနဲ့မပြုတ်လုံနိုင်ခဲ့ပဲရလက်တွေစတိုက်ဆိုးဝါးမှုနဲ့အတူအသင်းနဲ့လမ်းခွဲရတာဖြစ်ပါတယ်အာဆင်နယ်အနေနဲ့လည်းချန်ပီယံလိဝင်ခွင့်ဖြစ်တဲ့အဆင်လေးနေရာကအသင်းနဲ့ခုနှစ်မတ်အထိပြတ်သွားခဲ့တာဖြစ်ပါတယ်အသင်းရဲ့ရလက်ပိုင်အနေနဲ့လည်းပြိုင်ပွဲစုံခုနှစ်ပွဲစတိုင်နိုင်ပွဲပျောက်ခဲ့တဲ့အတွက်နိုဝင်ဘာမှာသူ့ကိုအသင်းကထုတ်ပယ်ကြောင်းတရားဝင်ကြေညာခဲ့ပြီးယာယီနီးပြအဖြစ်ရွန်ဘတ်ကိုတာဝန်ပေးခဲ့ပါတယ်ရွန်ဘတ်လက်ထက်မှာလည်းအချိန်တွေတိုးတက်လာတာမရှိတဲ့အတွက်ညညောပွဲတိုက်စစ်ကစားပုံနဲ့အောင်မြင်နေတဲ့မန်စီးတီးနီးပြပက်ကွာဒီယိုလာရဲ့လက်အောက်မှာအလုံးလုံးနေတဲ့အသင်းရဲ့ကစားသမားဟာအာတီတာကိုနီးပြအဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်လက်ထောက်နီးပြလုံးခဲ့တာကလွဲလို့နီးပြချုပ်အသွေးချုပ်မရှိသေးတဲ့အာတီတာအနေနဲ့အာဆင်နယ်လိုအသင်းကြီးမျိုးကိုကင်တွေရမှာမို့ဖီးယားတွေကတော့သူ့ကိုစောက်ကြိုလို့နေပါတယ်သူ့အနေနဲ့အာဆင်နယ်အသင်းကိုပြောင်းလဲမှုတွေပြုလုပ်ဖို့ရှိနေပြီးအသင်းရဲ့လူစင်းမှာသူခေါ်ယူအားဖြစ်ဖွယ်ရှိနေတဲ့ကစားသမား၅ဦးကိုဖော်ပြပေးလိုက်ပါတယ်နံပါတ်၁ဥပမီကန်တို့အာဆင်နယ်အသင်းမဖြစ်မနေအားပြဖို့လိုအပ်တဲ့နေရာကတော့သူတို့ရဲ့ဗဟုနောက်ခံလူနေရာဖြစ်ပါတယ်အမှန်တော့အာဆင်ဝင်းကလက်ထက်ကလေးကတုံ့သွေးခဲ့ရတဲ့နောက်တန်းပြဿနာကိုအမ်ရီလက်ထက်မှာလည်းအာဆင်နယ်တို့လူအားပြပြင်ဆင်ဖို့မကြိုးစားခဲ့ပါဘူးဒါပေမဲ့အာဆင်နယ်တို့လွန်ခဲ့တဲ့နေရာဒီအပြောင်းရွှေ့ကလေးကခေါ်ယူဖို့ကြိုးစားခဲ့ဘူးတဲ့နောက်ခံလူတဦးကတော့ရှိနေပါတယ်သူကတော့ဘူတက်လာလီဂါကလိုက်စစ်အသင်းရဲ့နောက်ခံလူဥပမီကာနိုဖြစ်ပါတယ်အသက်22နှစ်အရွယ်ကစားသမားဟာဥရောပရဲ့အလားလာရှိလူငယ်နောက်ခံလူတွေတဲကတအူးဖြစ်ပြီးကနာရိုးရဲ့နောက်တန်းကိုအချိန်တိုတွင်တိုးတက်အောင်လုပ်ပေးနိုင်မယ်သူတအူးလို့အများစုကယုံကြည်နေပါတယ် I feel back home I'm extremely happy and proud to have given the opportunity to နမနဲ့နတ်တန်အခိအခိဟာချက်စီအတင်းကနေဘော့စ်မောက်အတင်းကို2019ကပြောင်းရွှေ့လာခဲ့ပြီးအားထားရတဲ့ခြေစွမ်းတွေပြသနိုင်ခဲ့တဲ့အတွက်ဘော့မောက်နောက်တန်းရဲ့အဓိကကစားသမားဖြစ်လာခဲ့သူပါတကယ်လို့အာဆင်နယ်ဟာဥပမီကာနိုကိုခေါ်ယူနိုင်ခဲ့တဲ့ဆိုရင်တော့သူနဲ့တွဲဖက်ဖြစ်ဖို့နောက်ထပ်တစ်ယောက်ကလိုအောင်ပါပါဒေးဗစ်လော့စ်ခါလုံးဝစိတ်မချရတဲ့ကစားသမားဖြစ်ပြီးမူစတာဖီရဲ့ကြာစင်းနေတဲ့ခြေစွမ်းနေဟာလည်းပြန်လည်ကောင်းမွန်လာတာမရှိတော့ပါဘူးဆိုကရက်တစ်ကလည်းအသက်အရွယ်အပြည့်အကြပိုင်းရောက်လာခဲ့ပြီးဖြစ်သလိုအမြင့်ဘောကာကွယ်မှုအပိုင်းမှာလည်းအားနည်းတဲ့သူဖြစ်ပါတယ်ဒီနွေယာဒီကဝယ်ယူခဲ့တဲ့ဆာလီဘာကလည်းနောက်နှစ်မှအသင်းကိုရောက်လာမှာဖြစ်လို့ကနာရိုးရဲ့ချန်ပီယံလိဝင်ခွင့်အတွက်ဒီဇင်ဘာလအပြောင်းရွှေ့ကာလမှာအရေးသွင်းမြင့်နောက်ခံလူတွေကိုအားပြည့်ဖို့လိုအပ်နေပါတယ်လွန်ခဲ့တဲ့နှစ်တွေအတွင်းပရီးယားလိရဲ့အကောင်းဆုံးဗဟိုနောက်ခံလူစီးရင်ထဲမှာပါဝင်လာခဲ့တဲ့နတ်တန်အကီကတော့အဲ့ဒီနေရာမှာအားဖြစ်နိုင်မဲ့ကစားသမားပဲဖြစ်ပါတယ်။ဒက်ရှ်နောက်ခံလူဟာပရီးယားလိထိပ်တန်းတိုက်စစ်မှုတွေကိုရင်ဆိုင်မှုတဲ့အတွေ့အကြုံအပြည့်ရှိသူဖြစ်ပြီးပွဲအချင်းတွေကိုကောင်းစွာဖတ်နိုင်သူလည်းဖြစ်ပါတယ်။ဒါပေမဲ့သူ့ကိုခေါ်ချင်တဲ့ဆိုရင်အာဆင်နယ်အနေနဲ့ဇန်နဝါရီလမှာနောက်တန်းအားဖြစ်တင်ဖို့စီစဉ်နေတဲ့ချက်စီမန်ချက်စတာစီးတီးတို့နဲ့အပြိုင်လူရပွဲရှိနေပါတယ်။နံပါတ်3စန်ဒရိုတိုနာလီအာဆင်နယ်အသင်းလိုအပ်နေတဲ့နောက်ထပ်နေရာတစ်နေရာကတော့နောက်တန်းလူတွေရဲ့ရှေ့ကနေပြိုင်ဘက်ကွင်းလယ်တိုက်စစ်ကစားသမားတွေရဲ့တိုက်စစ်လမ်းကြောင်းတွေကိုတိုက်ခန့်ဖျက်တောက်ပေးမယ်ကွင်းလယ်ခံစစ်နေရာပဲဖြစ်ပါတယ်အသင်းရဲ့စီနီယာကစားသမားတအူးဖြစ်သူဂရင်းနစ်ဇခာအနေနဲ့အဲ့ဒီနေရာကိုလက်ရှိမှာတာဝန်ယူထားရပေမဲ့သူကြွကျင်တဲ့နေရာမျိုးမဟုတ်တဲ့အတွက်သူစီကခံစစ်အတွက်ကောင်းမွန်တဲ့စွမ်းဆောင်ရည်တွေကိုတွင်းမြင်ခဲ့ရတာမရှိပါဘူးဒါအပြင်သူဟာမကြသေးမီကမှအာဆင်နယ်ပရိသတ်တွေနဲ့အစင်မပြေတဲ့ဆက်ဆံရေးရှိထားသူဖြစ်လို့ဒီအပြောင်းအရွှေ့မှာအသင်းကထွက်နေဖို့ရှိနေသူလည်းဖြစ်ပါတယ်ဒါအပြင်တော်ရိုင်းလာကိုလည်းအရင်နီးပြအမရီရောယာယီနီးပြယွန်းဘတ်ရောနှစ်ဦးစလုံးကကွင်းလယ်ခံစစ်နေရာတပ် box to box ကစားသမားလူမျိုးကစားခိုင်းနေခဲ့တာပါအခုအာတီတာဝင်ရောက်လာချိန်မှာသူ့ကိုဘယ်နေရာမှာထားကစားစေမလဲဆိုတာတော့စောင့်ကြည့်ရမှာဖြစ်ပါတယ်
အခုဆိုရင်ဈေးကွက်ထဲမှာဒီနေရာကိုကောင်းကောင်းကစားနေတဲ့ဘရက်စီယာအသင်းရဲ့အသက်19နှစ်အရွယ်ဆန်ဒရိုတိုနာလီဆိုသူကွင်းလယ်ခံစစ်တမားလေးရှိနေပါတယ်။တိုနာလီဟာအီတလီမှာကောင်းမွန်တဲ့ဘောလုံးရသည့်နှစ်ခုကိုဖျက်ဆီးပြီးသားကစားသမားတဦးဖြစ်ပြီးသူကဘာစီလိုနာနဲ့ရီယယ်မက်ထရစ်လိုဥရောပအသင်းကြီးတွေကလည်းအသီးသီးချိတ်ဆက်နေကြတာဖြစ်ပါတယ်။သူဟာဘောလုံးပေးဖို့မှုကောင်းမွန်သူဖြစ်တဲ့အပြင်တစ်ဖက်အသင်းရဲ့တိုက်စစ်လမ်းကြောင်းကိုလည်းမှန်းဆနိုင်တဲ့ဘောလုံးမြင်ရှိသူဖြစ်ပါတယ်။သူကိုခေါ်ယူမယ်ဆိုရင်တော့ပြောင်းရွှေ့ကြီးကနဲမှာမဟုတ်ပါဘူးသူတက်ကငဲသေးတဲ့အတွက်အာဆင်နယ်အသင်းတို့ကောင်းမွန်တဲ့အနာဂတ်ယင်းနှီးမြုံနံမှုတစ်ခုဖြစ်လာမှာသိကြပါဗါးနံပါတ်၄ကိုင်ဟာဘတ်ကိုင်ဟာဘတ်ကဂျာမနီလက်ရင်းစင်အသင်းကြီးမှာအိုဇေးရဲ့နေရာလွှဲပြောင်းယူထားသူဖြစ်ပါတယ်အိုဇေးဟာလည်းအခုဆိုရင်အာဆင်နယ်ကနေထွက်ခွာမယ်ဆိုတဲ့သတင်းတွေထွက်နေပါတယ်အိုဇေးဟာအာဆင်နယ်မှာကောင်းမွန်တဲ့မှတ်တမ်းနဲ့ယာတီတွေကိုပိုင်ဆိုင်ခဲ့ပေမဲ့အခုနောက်ပိုင်းမှာတော့ကွင်းသွင်းအပြည့်အဝအားစိုက်ထုတ်မကစားဘူးဆိုပြီးဝေဖန်ခံနေရတဲ့အပြင်ခြေစွမ်းတွေပါကျဆင်းနေတာဖြစ်ပါတယ်ဒါအပြင်သူ့ကိုပေးရတဲ့တပတ်လစာပေါင်3သိန်းခွဲနဲ့သူ့ခြေစွမ်းဟာထိုက်တန်မှုမရှိတော့ဘူးလို့အာဆင်နယ်အသင်းကယူဆလာတာကြောင့်အိုဇေးဟာအတင်းကနေထွက်ခွာဖို့ရှိနေတာဖြစ်ပါတယ်သူထွက်သွားတော့မယ်ဆိုရင်သူ့နေရာမှာအစားထိုးဖို့အတင်းတော်ဆုံးသူအဖြစ်ကိုင်ဟာဘတ်ကိုအာဆင်နယ်တို့မျက်စိကျနေတာဖြစ်ပါတယ်ကိုင်ဟာအသက်20သာရှိသေးပေမဲ့လီဗာကူဆင်အတင်းရဲ့အဓိကကစားသမားဖြစ်ပြီးဂျာမနီလက်ရင်းစင်အတင်းကြီးတို့လည်း9ပွဲပါဝင်ကစားပြီးဖြစ်ပါတယ်သူဟာလက်ရှိအချိန်မှာဘွတ်တလီဂါကို18ဂိုးအထိသွင်းယူထားနိုင်ခဲ့ပြီးဂျာမန်တွေကတော့သူ့ကိုတိုနီဂရူမိုက်ကယ်ဘောလက်လိုကစားသမားတွေနဲ့နိုင်ရှင်နေကြပါတယ်ဒီကစားသမားကိုလိုချင်တဲ့အတင်းတွေအများအပြားဖြစ်နေတာမို့လို့အာဆင်နယ်တို့အနေနဲ့ပြောင်းရွှေ့ခြင်းနည်းနည်းနဲ့တော့ခေါ်ယူနိုင်မှာမဟုတ်ပါဘူးနံပါတ်5ဝဲဖရိုင်ဇာဟာလုံငယ်တဲ့နွေရာသီအပြောင်းရွှေ့သုံးကဇာဟာဟာပဲလစ်အသင်းကပေါင်တန်း80တန်းကြီးတက်မှတ်ခဲ့ပါတယ်။ခဏမှအာဆင်နယ်အသင်းဟာသူ့ကိုခေါ်ယူခြင်းခဲ့ပါတယ်။သူ့ဇာနောက်ထပ်ကောင်းမွန်တဲ့ရွေးချယ်မှုတစ်ခုအဖြစ်ပရီးမီယာလိဂ်တောင်ပိုင်းကစားသမားနီကိုလက်ပီပီကိုတွေ့ရှိခဲ့ပြီးပီပီကိုသာအရခေါ်ယူခဲ့ပါတယ်။အခုလက်ရှိအချိန်ထိတော့နီးပြဟောင်းအမရီနဲ့ယာယီနီးပြရဲ့ရွန်ဘတ်တို့ဟာဒီအသက်24နှစ်အရွယ်ကစားသမားစီကအကောင်းဆုံးခြေစွမ်းကိုထုတ်ယူနိုင်တာမရှိသေးပါဘူး။သူဟာအလင်းအခေါက်စွမ်းရည်ကောင်းမွန်ပေအတင်းလိုက်ကစားပုံမှာတော့လိုအပ်ချက်တွေရှိနေတာဖြစ်ပါတယ်။ညတောင်မှမှကစားတဲ့သူ့လိုပဲဘဲတောင်မှမှမှွေနောက်ကစားနိုင်စွမ်းရှိတဲ့ဇာဟာကိုအာဆင်နယ်တို့ထပ်မံခေါ်ယူလိုက်နိုင်မယ်ဆိုရင်တော့တစ်ဖက်အသင်းအနေနဲ့အာဆင်နယ်အသင်းရဲ့ဘဲရောညာရောကိုထိန်းချုပ်ဖို့ကြိုးစားရတော့မှာဖြစ်ပါတယ်။အဲ့ဒီအချက်ကအာဆင်နယ်အသင်းရဲ့ကွင်းလယ်ကစားသမားတွေအတွက်ကစားပေါက်ပိုချောင်သွားစေနိုင်ပါတယ်။ဇာဟာဟာအသက်28နှစ်ရှိပြီဖြစ်ပြီးကစားသမားဘဝအကောင်းဆုံးအချိန်ကိုရောက်ရှိနေတာဖြစ်ပါတယ်။ငယ်ကစားသမားဘဝကိုမန်ချက်စတာယူနိုက်တက်တင်မှာကုံဆုံးခဲ့ဘူးပြီးအောင်မြင်မှုတွေမရယူနိုင်ခဲ့တဲ့ဇာဟာဟာသူ့ရဲ့ချင်းကိုထပ်မံတက်တည်ပြလို့တဲ့အတော့နောက်ထပ်အသင်းကြီးသတင်းဖြစ်တဲ့အာဆင်နယ်ကိုပြောင်းရွှေ့ကစားခြင်းနေတာလည်းဖြစ်ပါတယ်